ဒီလေးတော့ကန်းထဲကရေဟောင်းကထုတ်ပြီးတော့ရေသစ်ကိုကျုံးတော်ကနေသွဲပြီးသွဲနေအခါလက်တကောင်ကဒီရေထဲမှာရော့မြောင်လိုက်ပါလို့ဟောဒီကန်းထဲရောက်ကန်းထဲရောက်တယ်ဆိုရင်မဲ့သူထွက်ပေါက်မရှိထွက်เสียမရှိတော့တော့ကျုံးရေကလည်းပဲဒီကန်းတော်လူအပ်တဲ့ရေအပိုင်အခြားပြည့်တယ်ဆိုတော့ဒီခါနဲ့ပိတ်ထားလိုက်အဒီလေးကပြန်ပြီးတော့ဒီကန်းထဲကပြင်မဲ့ထွက်လမ်းမရှိဘဲနဲ့ဒီကံလေးပါပဲနေတယ်တနေ့တော့သာတော်သမီးတော်မင်းတော်တို့ကံနဲ့ဆင်းပြီးတော့ရေကစားရေကစားတယ်ဆိုရင်ပဲဘွားကနေလက်ကပေါ်လာသူကလည်းမမြင်ဘူးလို့အလွန်လှတယ်မင်းသားမင်းသမီးကလေးတွေကြည့်တော့မင်းသားမင်းသမီးကလေးတွေကအကြည့်အကျယ်လှမ်းပြီးဟစ်အောင်ငိုကြွေးရေခမဲတော်ထံပြေးသွားပြီးတော့ဒါကပောက်ခရဏီယံဧကောယေခောအမိတာတိတိတာတခမေတော်ဖျာဘောက္ခရမီယံရေကံတေ၌ဧကောယေခောဘလူကြီးတကောင်သည်အမိအချွန်လုတ်တို့ကိုတာတိတိ၆လန့်လိုက်ပါသည်ဖျာခမေတော်ဖျာရေကံထဲမှာဘလူကြီးတကောင်ကသာတော်သမီးတော်တို့ကို၆လိုက်ပါသည်ဖျာငုံကြွေးလို့မြည်တမ်းလို့လျှောက်တော့ယမတ္တမင်းကြီးကလည်းသာသမီးသိချစ်တော့ချက်ချင်းမဲ့အမိန့်သေးတယ်ကိသထနံကနထဘွန်တော်အမင်းစားဩအမတ်တို့ကိသထသွားကြကုန်နန္ထိုးကံထဲမှာရှိတယ်ဆိုတဲ့တတ္တဝါကိုကနထဖန်ယူကြကုန်အဲ့ဒီလိုဆိုတော့ကံထဲမှာပါရှိတယ်သူတို့လည်းမသိဘူးလက်ကလည်းပြန်မှုတ်သွားဒီတော့ကံထဲကရှိတဲ့အကောင်ရအောင်ဆိုရင်တော့တန်ဃာဒီခေါ်ပြီးတော့ပိုက်နဲ့ကွန်နဲ့ပြစ်ပြီးအဖန်ခိုင်းပါလေဆိုတော့လက်ကြီးပါလားတခါလေဗျမတ္တမင်းထံမောက်ဆောင်သွားဗျမတ္တမင်းရှိရောက်တော့လဲပဲသားတော်သမီးတော်မင်းနှဖော်ကနေပြီးတော့ဧသတာတပိတာသောတာတခမဲတော်ဖရာဧသာဧသောဤအကောင်းကြီးဒီပိတာသောမြေဘုပ္ပလူကြီးပါဖရာကလေးလေကလေးတွေမြင်လည်းမမြင်ဘူးတော့ခမဲတော်ဖရာဒီကောင်းကြီးကမြေဘုပ္ပလူကြီးပါဖရာဘလူကြီးပါဖရာနဲ့ဩတော့သားတော်သမီးတော်မင်းနှဖော်တို့ငိုကြွေးမြည်တမ်းကြောက်လန့်အဲ့ဒီတော့သာသမိရဲ့ခရဲကြိုက်ပြီးတော့ဗြဟ္မတမင်းကလည်းပဲခိစ္ဆထဣမတာကမ္မကာရဏံကရောထာဘွန်တော်အမစ္ဆာမတ်တို့ကိစ္ဆရာသွားကြကုန်ဣမတာဤလိတ်အာကမ္မကာရဏံကမ္မကရဏအမှုကိုကံကြမ32ပါးလို့ရှိတယ်32ပါးသောကမ္မကရဏအမှုတွေကမင်းလျောရရအမှုတစ်ခုခုကိုကရောထပြုကြဆိုတော့ဒီနေရာမှာပေါ့လေမင်းရဲ့မျက်မှောက်မှာပဲအမတ်များစဉ်းစားဘယ်နဲ့တူဦးသောအမတ်ကပြောတဲ့အယံရာဇဝေရီကောအယံဤလက်ပြီးရာဇဝေရီကောမင်းဤယံသူဖြစ်၏ဧတံဤလက်ကိုဥဒုက္ခလေးဆုံးငယ်၌မုဒ္ဒလေဟိဇဘွေတို့ဖြင့်စုံနာဝီစုံနံကတဝတ္တတိမှုံမှုံညံ့ညက်ဖြစ်အောင်ထောင်းထုဖို့ရန်ပြင်လျော်၏အဆိုတင်သွင်းအမတ်တယောက်ကဟောဒီလေဟာမင်းရဲ့ယံသူဖြစ်ဒီတော့မင်းရဲ့ယံသူဖြစ်တော့ဒီလက်ကိုစုံနဲ့ထည့်ပြီးတော့ဇဘွေတွေနဲ့မှုံမှုံညံ့ညက်ကြေအောင်ထောင်းထုပြစ်မှတင့်တော်မယ်အဆိုတင်သွင်းတော့ဒုတိယအမတ်တယောက်ကတမျိုးအဆိုတင်သွင်းများလေဤမာဤလက်ကိုတိဟိပါကေဟိပစိတ်တဝါခာတိတုံဝတ္တတိဤမာဤလက်ကိုတိဟိပါကေဟိကျော်အကျော်ချက်ကတမျိုးအည်တော့ချက်တာကတမျိုးစီပြန်ချက်ကတမျိုးသုံးမျိုးသောချက်ချင်းတို့ဖြင့်ပစိတ်တဝါချက်ပြုတ်ပြီးတကလာခာတိတုံခဲစားခြင်းကဝတ္တတိသင်ဤဒုတိယအမတ်ကโอ้ခင်ဗျာစုံနေတဲ့ထောင်းလာမကောင်းပါဘူးဗျာတဲ့ဒီလက်ကိုလက်ကလည်းအကောင်ကြီးတော့ကြော်ချက်တစ်မျိုးအရည်တော့တစ်မျိုးဟာလားစီပြန်ချက်တစ်မျိုးသုံးမျိုးချက်စားမှတော်မယ်ရောကြတတိယအမတ်ကဤမံအင်္ဂါရီဥဒ္ဒပေတမုဒ္ဒတိဤမံဤလက်ကိုအင်္ဂါရီမိကြီးခဲ့တဲ့၌ဥဒ္ဒပေတုံဖုတ်ခြင်းငါဝတ္တတိသိင်ဤဒီလက်ကိုမိကြီးကရဲရဲတဲ့မှာဖုတ်ပြဖို့ကောင်းတယ်ဗျာဆိုတင်သွန်း
လိတ်ကလိတ်ပါပါမှမပြောဘူးအဲ့ဒီကြအောင်စတုဒ္ဓအမတ်တယောက်ကဘာပြောတယ်လဲလို့ဆိုတော့ဣမံဤလိတ်ကိုအန္တောကတာဟိယေဝပစီတံဝတ္တိဣမံဤလိတ်ကိုအန္တောကတာဟိယေဝဥကင်းရဲ့အတွန်းမှာပင်ဖြင့်ပစီတုံအကျွန်းပြောပြခြင်းငါဝတ္တတိပင်ဤဒီလိတ်ကိုကွာစားလည်းမစားပါနဲ့မီးလည်းမဖုတ်ပါနဲ့ဟုတ်လားသံဥကင်းကြီးတဲ့ထက်ပြီးတော့အကျွန်းလော်ပြမှတော်မယ်အဲ့ဒါလို့ပြောတဲ့သတုဒ္ဓအမတ်ကပင်စမမြောက်ရေကြောက်တဲ့အမတ်ကဘာပြောတယ်လဲသူကရေကြောက်ရေကြောက်တဲ့အမတ်ကဘာပြောတယ်လဲလို့ဆိုတော့အံဘောဥအချင်းတို့ဣမံဤလိတ်ကိုယမုနာယယမုနာမြစ်ဤအာဝတ်တေဝဲတဲ့၌ခိပီတုံကြည်ချခြင်းငါဝတ္တတိပင်ဤသူကရေကြောက်တာအေးအမတ်မင်းတို့ဒီလိတ်ကိုယမုနာမြစ်ရေဝဲတဲ့မှာသွားပြီးဝဲကြတော်ကြီးတဲ့ပြစ်ချမှာတော်မယ်သောတတမဟာဝိနာသံပါပုနိတတိသောထိုလိတ်ပြီးတတထိုရေဝဲတဲ့၌မဟာဝိနာသံကြည်စွာပြည့်စည်ခြင်းတို့ပါပုနေတတိရောက်ပေရတာနတ္တိအတ္တဧဝါရူပါကမ္မကာရဏာအတ္တထိုလိတ်အဖို့အင်းညာဤရေဝဲတဲ့ပြည့်ချင်းမှတပါတော့ကမ္မကာရဏာကြောက်ဖွယ်ကောင်းတဲ့ကမ္မကာရဏဒီနတ္တိမရှိတော့ပါဘူးလို့အဲ့ဒီလိုပြောအမှတ်၅ရောက်တယောက်ကဆုံနေတဲ့ပြီမှုမှုညံ့ညံ့ထောင်းမတော်မယ်တယောက်ကဟုတ်လားကြော်ချက်အရည်သောစီပြန်ချက်လုံးညို့ချက်ပြီးစားမတော်မယ်တယောက်ကမိကြီးတဲ့ဖုံးမတော်မယ်တယောက်ကဥကင်းတဲ့အကျွန်းလောမတော်မယ်အဲပင်စမမြောက်ရေကြောက်တဲ့အမတ်ကတော့ဒီလက်ကြီးကိုယမုန်နာမြစ်ရေဝဲတဲ့ကိုပြစ်ချမတော်မယ်လို့ပြောရှေ့အမတ်၄ယောက်ပြောတော့ကလက်ကြီးကဘာမှမလုပ်သေးဘူးပင်သမတ်အမတ်ပြောလဲပြောရလက်ကခေါင်းထောင်နဲ့ပြီးတော့အံဘောကိန့်တိမယအပရာဒောကတောအံဘောဥအမတ်မင်းတိအရှင်အမတ်မင်းအားမယအကျွန်းတို့ဒီကိန့်အပရာဒောဘယ်လိုအပြစ်ကိုကတောပြုအပ်လို့ပါလဲရှင်မမင်းရဲ့အမတ်မင်းရဲ့အရှင်အမတ်မင်းရဲ့အဘောကျွန်တော်ဘယ်လိုအပြစ်များပြင်းမှမှုများပြုလို့လဲကိဏမံဧဝရူပံကမ္မကာရဏံဝိစာရိတိကိဏအဘိအကြောင်းကြောင့်မှန်ကျွန်တော်ကိုဧဝရူပံကမ္မကာရဏံဤသို့သဘောရှိတဲ့ကမ္မကာရဏအလုတ်ကိုဝိစာရိတိစီရင်ဖို့ရန်အဆိုတင်သုံးသည့်တည်းကျွန်တော်များဘယ်လိုအပြစ်ရှိလို့အမှတ်မင်းအပေါ်ဘယ်လိုအပြစ်များကျွန်တော်လွန်ကျူးခဲ့လို့ကျွန်တော်ကိုဒီလိုကမ္မကာရဏပြုလုပ်ဖို့ရန်အဆိုတင်သွင်းရတယ်လေအမမင်းနဲ့မယာဟိတကဣတရာကမ္မကာရဏသဟိတုံဟိမဟိမယာအကျွန်းတို့ဒီဣတရာရှေ့အမလေးယောက်တို့ပြောကြတဲ့ကမ္မကာရဏကမ္မကာရဏလေးမျိုးတို့ကိုသဟိတုံသီခဏ်ခြင်းငါတကတကောင်းပါ၏ကျွန်တော်လေးရှေ့အမကြီးလေးယောက်ပြောတဲ့ကမ္မကာရဏလေးမျိုးကိုသီခဏ်မဲ့ဆိုရင်ခံနိုင်ပါတယ်အယံပနာအတိကကလောအယံပနာဤယခုပြင်စမမြောက်အရှင်အမတ်မင်းပြောတဲ့ကမ္မကာရဏအလုတ်ဒီကအတိကကလောအလွန်ကြမ်းလှပါ၏မဟာဧဝံအဝဆဧဝံဤသို့မဟာအဝဆမပြောပါနဲ့အမတ်ကြီးလို့တကယ်ကြောက်တဲ့အကြောင်းပေါ့လေဇာ၅ဘက်ရှိပါတယ်အထကထာကပေါ်ပြဒီလိုမဆိုပါနဲ့ဒီလိုအဆိုမသွန်ပါနဲ့အမတ်မင်းလို့ဆိုတော့ယမတမင်းကလည်းပဲအာလုံးမင်းပြိတ္တပေါ့လေအကုန်လုံးကလက်ကြီးတည်းယမုန်နာမြစ်ရေဝဲတဲ့ပြစ်ချမှာအဟုတ်ကြောက်တယ်ပဲထင်ရယမတမင်းလည်းထင်အဲ့ဒီတော့မှယမတမင်းကလည်းပဲတစ်ချက်လွတ်အမိန့်ချဣမံနဲ့ဧတတိဝါကမ္မကာရဏံကရောထာဣမံဤလက်ကိုဧတတိဝါကမ္မကာရဏံဤယမုန်နာမြစ်ဝဲတဲ့ပြစ်ချခြင်းဆိုတဲ့ဝိင္ကြောက်တဲ့ကာမကာရဏအမှုကိုကရောထပြုကြကုန်တစ်ချက်လို့အမိန့်တော်ကြအမင်းကြီးယောက်ျားတရားတယောက်သွားပြီးတော့ယမုနာမြစ်ရေဝဲကြီးထဲမှာသွားရောဆိုပြီးတော့ပြစ်ချလိုက်လူလလေးရေထဲကြဆိုတာဒါပြောတာပေါ့
အဲ့ဒီယမုနာမြေရေစုံမျောလိုက်သွားတော့သမုဒ္ဒရာကြောင့်အဲ့ဒီသမုဒ္ဒရာကနေပြီးအောက်ရေစုံကိုတခါလိုက်သွားပြန်တော့တော်တော်ကြာတော့ပြောကြပါသူရဲ့ခုနကတုန်းကနဂါးမာကလေးပြန်သွားတဲ့သမုဒ္ဒရာအောက်ကနဂါးပြေရေချော့ရောက်သွားသမုဒ္ဒရာရောက်အောက်ကနဂါးပြေရေချော့ပဲရောက်သွားတဲ့အခါကျတော့အဲ့ဒီမြစ်ထဲမှာဒတ္တရထနဂါးမင်းရဲ့သားတော်နဂါးကလေးများရေကစားနေရင်ဖွားကနေဒီလက်ကြီးကပေါ်တော့ဟိုကလေးတွေကြတော့ကိုင်းငါဗြမဒတ္တမင်းသားတို့သမုဒ္ဒရာတို့လို့မကြသူတို့ကနဂါးကြီးဣမံဒါတံကနထဣမံဒါတံဤကျုံကိုကနထဖန်ရကုန်ဟိုကယာသမဏေနဲ့ထက်ထက်တန်တန်အားတခါလေရေထဲဆင်းပြီးတော့နဂါးတွေဒီလက်ကဖမ်းအဲ့ဒီလက်ဖမ်းနဲ့အဲ့ဒီအချိန်ကြအောင်ပေါ့လေလက်နာမယ်ဘာလို့အထကထာမပါသေးလက်ဖမ်းတော့တခါလေဒီမြစ်ထဲမှာပဲဒီလက်ကိုမိရေနဲ့နဂါးတွေဆိုတော့အေးရေလက်ကျင်လေတယ်နတ်နဂါးလေးဖြစ်တယ်ဆိုတော့ခဏအစွန်းလက်မိမိတယ်ဆိုရင်ပဲအဲ့ဒီလက်ကစဉ်းစားတယ်အဟံဗာရဏတိရိညောဟထမုတ်စိတ်တဝါဣမေတံဧဝဖရုသာနန္နာဂာနံဟထံပတ်တော်အဟံသီဗာရဏတိရိညောဗာရဏတိမင်းဤဟထလည်းမမုတ်စိတ်တဝါလွတ်အောင်ကြုတ်ကုတ်အထုတ်ခဲ့၍ဝါအထုတ်ခဲ့သောကြောင့်မုတ်စိတ်တဝါလွတ်ပြီးသောကာလဧဝရူပနံဖရုသာနန္နာဂာနံဤသို့သဘောရှိတဲ့ပြန်တံတော်နဂါတို့ဤဟထံလက်တို့ပတ်တော့ရောက်ခဲ့ပြန်ပြီအလွန်ကြံ့တဲ့နဂါတွေလက်ထက်ငါရောက်ပြန်ကေနနုခောဥပါယေနမုတ်စီယံဘယ်လိုနိလာဥပဲဖြင့်လွတ်အောင်ငါကြံ့ရပါမလဲလို့စဉ်းစားတော့အကြံရပြီတဲ့အထေသောဥပါယောဣသောဥပါယောလွတ်မြောက်ရန်ဤနိလာဥပဲဤအထေရှိ၏စဉ်းစားမိလွန်မြောက်ဖို့ရနိလငါစဉ်းစားမိပြီဒီနိလရှိတယ်ဆိုပြီးတော့အဲ့ဒီငကားလူလင်တို့ရဲ့လက်ထဲကနေပြီးသူပါပြောတယ်လေဒုံမေအမောင်တို့သည်တတရထသနာဂရညောတန်တကာဟုတ်တော်ကသမာဧဝံဝတိထာဒုံမေအမောင်တို့သည်တတရထသနာဂရညောတန်တရထငကားမင်းကြီးတန်တကာဥစ္စာတို့သည်ဟုတ်တော်ဖြစ်ကြပါကုန်လျက်ကသမအဘဲကြောင့်ဧဝံဤသို့ဝတိထပြောဆိုကြတယ်လေခမည်းတော်ဗျာတဲ့ဓတ္တရထနဂါမင်းကြီးရဲ့လူတွေဖြစ်ပါလျက်ကနဲ့ကျုပ်ကိုဘာကြောင့်ခမည်းတော်ဒီလိုပြောကြအဟာဟိစိတ်တာစုလောနာမကိစ္စဘောဘာရမတိရင်ရောဒူတော်အဟာဟိမှဤအဟာအကျွန်ုပ်သည်စိတ်ဓာစုလောနာမစိတ်ဓာစုလအမည်ရှိသောကစ္စပောလိပ်ပါကျွန်ုပ်ရဲ့နာမည်ဟာစိတ်ဓာစုလလို့ခေါ်တဲ့ကျုပ်ဘောတဲ့စိတ်ဓာစုလဆိုတဲ့လက်ဟာကျုပ်ပဲဘာရဏတိရင်ရောဘာရဏတိမင်းကြီးရဲ့ဒုတော့တမန်ပါဘာရဏတိမင်းကြီးကလွတ်လိုက်တဲ့တမန်တော်တဲ့ဗျာပါရဏတိမင်းကြီးကလွတ်လိုက်တဲ့တမန်တော်အမာကံမာတို့ဤရာဇာမင်းကြီးအာတနောမိမိဒီတရံသမီးဖြစ်တဲ့သမုဒ္ဒသံသမုဒ္ဒရာမင်းသမီးကိုဓတရံခသတတရထနဂါမင်းအားဓမ္မိငါပေလို့ဤဤတိဤတို့ဝတ်တော်ဝါထူ၍မံအကျွန်းတို့ကိုပဟိနိစီလွတ်လိုက်ပါတယ်တတရထသာတန်တိကအာငတော်ဓာကြောင့်တတရထနဂါမင်းရဲ့အထံသို့လာတဲ့တမန်ကြီးတဲ့တန်ကြီးတမန်ကြီးတဲ့ဓတ္တမံဓတိထမံငါကိုတတထိုးတတရထနဂါမင်းကြီးအားဓတိထပြကြကုန်ခင်ဗျားတို့ဘာမှပြောမင်းနဲ့ကျုပ်ဗာရဏတိမင်းရဲ့တမန်တော်တတရထနဂါမင်းကြီးထံတမန်တော်လွှတ်လိုက်လို့လာရောက်တာ
ကျုပ်တို့မင်းကြီးကသမီးတော်ကိုတဏ္ဍာထာနဂမင်းကြီးအားပေးလို့ကျုပ်ကိုလွတ်လိုက်တာဒီတော့ကျုပ်ကိုတဏ္ဍာထာနဂမင်းကြီးထံမဲ့ရောက်အောင်ပို့ပေးကြတွေ့ပေးကြပါတဲ့အဟုတ်မှပြီးတော့နဂလူလည်းနေကတဏ္ဍာထာနဂမင်းကြီးထံသွားဒီလိုပဲတဲ့ဆိုတော့ပါပိဋ္ဌာဏံလို့ဒါပြင်းရဲ့အဲ့ဒီလက်ကိုရှေ့တော်မှောက်ပို့လိုက်စမ်းဆိုတော့ရှေ့ရောက်ဧဝံလာမကတရိရောဒုတကမံကာတုံနာသက်ကိုတိတတရထာနဂမင်းလားလက်ရဲ့ကိုယ်ကိုမြင်မြင်ပဲဒီအတိုင်းကြီးတွားလိုက်ဧဝံသုသင်္ကလောက်လာမကတရိရောယုံညာနဲ့ကိုရှိတဲ့တတဝါဒီဒုတံတမံကိုကာတုံပြုခြင်းငါနသက်ကိုတိဘယ်လိုနည်းနဲ့မှမစွမ်းနိုင်ဘူးဟာဒါလောက်ယုံညာနဲ့ကြက်တရေမရှိတဲ့ကိုယ်ခန္ဓာရှိတဲ့တတ္တဝါဒီတမမှုပဲလို့နည်းနဲ့မှမပြုတ်တတ်ဘူးအဲ့ဒီတော့သူ့နာမည်သူပြောတဲ့နာမည်အတိုင်းဆိုကြပါစို့သူလလက်ကပြန်ပြောတယ်ဂိမ်းပန္နာဒေဝဒုတိဟိနာမတာလပမဏိဟိဘဝိတဗံဒေဝအရှင်မင်းကြီးဂိမ်းအသို့နိဒုတိဟိနာမတမန်တို့မြည်သည်တာလပမဏိဟိသံပင်လောက်ရှိလျာသောပမာဏရှိကြကုန်ပြီဘဝိတာဘံဖြစ်ရမှာလားပါဖရာအရှင်မင်းကြီးဘယ်နဲ့လဲလက်ဆိုတော့သူကခန္ဓာကိုယ်ကပုပွားနေတမန်ဆိုတာသပင်လောက်ခန္ဓာကိုယ်ကြီးတွေရှည်ရှည်မျောမျောကြီးတွေဖြစ်ရမှာတဲ့လားတရီရံဟိခုတ်တကံဝါမဟာတံဝါအပမာဏဟိမဟိတရီရံကိုခန္ဓာတိခုတ်တကံဝငယ်သည်ဖြစ်စေမှတံဝကြည့်သည်ဖြစ်စေအပမာဏံပမာဏမဟုတ်ပါကိုခန္ဓာတိကြည့်သည်ငယ်သည်ဆိုတာပမာဏမဟုတ်ပါဘူးကတ္တကတ္တဌာနေကံမနိဗ္ဗာဒနမေဝပမာဏံကတ္တကတ္တဌာနေရောက်ပြာရောက်ရာအရာ၌ကံမနိဗ္ဗာဒနမေဝအလုတ်ကိစ္စကိုပြည်စေနိုင်ခြင်းကသာလျှင်ပမာဏပမာဏဖြစ်ပါတယ်။ဘယ်တော့ပြောကောင်းကိုခန္ဓာငယ်တာကြည့်တာပမာဏမဟုတ်ပါဘူး။ရောက်တဲ့ရောက်တဲ့နေရာမှာအလုတ်ကိစ္စပြည်စေနိုင်တာကပမာဏကရုအလေးပြုရမှာဖြစ်ပါတယ်တဲ့။အမောကံရင်ညောဘဟုဒုတာအမဂမကျွန်လို့တို့ဤရင်ညောပါရဏတိမင်းကြီးမာဒုတာတမန်တို့သည်ဘဟုများလပါကုန်၏ကျွန်လို့တို့ရဲ့ပါရဏတိမင်းကြီးမာတမန်ကြီးအများကြီးရှိတယ်ပထေကံမမနုဿကရွန်တိအာကာသေးပခင်တော်ဥဒကေအဟမေဝါပထေကုံလံခยี၌ကမ္မံပြုလုပ်ဖွယ်မှုကိုမနုဿာလူသားတို့ကကရုံးဖြင့်ပြုကြကုန်၏အာကာသီကောင်းခင်၌ကမ္မံပြုလုပ်ရမည်မင်းအမှုကိုပတ်ခင်သောမျက်များကကရုံးတိတမံအမှုပြုလုပ်ကြကုန်၏ဥဒတိရေ၌ကမ္မံပြုလုပ်ရမည်အမှုကိုတော့အဟမေဝအကျွန်ုပ်ဆူလလိတ်သာလင်ကရောမိပြုရပါ၏ကျွန်တော်မျိုးတို့ရဲ့ဗာရဏတိမင်းမတမန်ကြီးမျိုးမျိုးရှိတယ်ဗျ။ဟောကုန်းလမ်းမှာတမန်အလုတ်ကိုဆိုရင်လူသားတွေကလောက်ကြ။ကောင်းကင်မှာတမန်အလုတ်ဆိုရင်မြက်တွေကလောက်။ရည်ထဲမှာတမန်အလုတ်ဆိုရင်ကျွန်ုပ်စူလလက်ကရွက်ဆောင်ရပါလေ။ကိမ့်မံပရိပါဒထာ။တုံမြေအရှင်မင်းကြီးတို့ဒီမှာကျွန်ုပ်ကိုကိမ့်အဖဲကြောင့်ပရိပါဒထရည်ရွတ်တကားပြောကြတော်မူကြရပါသည်ဘိနှကြောင့်အရှင်မင်းကြီးတို့ကကျွန်တော်မျိုးတို့အပေါ်မှာလွှမ်းမိုးတကားရည်ရွတ်တကားပြောနေရသည်ကျွန်ုပ်ဟာဘာသာငတိမင်းကြီးရဲ့ရေလန်းခကြီးမှာအမှုဆောင်ရတဲ့တမတ်တမန်ကြီးတယောက်ပါလို့အဲ့ဒီလိုပြောတော့တတရသနဂမင်းကမေးတယ်ကိဏပနတ်ချင်းနာရညာပေတိတော်သည်တုံသိငိုကိဏပဏအဋ္ဌိနာဘယ်လိုအကြောင်းဖြင့်ဝါအကြောင်းကြောင့်ပေတိတော်ဆွေစွန်းအတိအတိဖြစ်ပါနနီအေးဒါဖြင့်သိငိုသင်တို့ရဲ့ယမတ္တမင်းကြီးကဘယ်လိုအကြောင်းကြောင့်ဆွေစွန်းလိုက်တာလဲဇူလလက်ကမူသာစိုက်၍လိမ်ပြီမဟာရာဇမြတ်သောမင်းကြီး
Raja Ajun Nudu is Yamada Mindiyadi, even Ido Aha, Yosuvade. Miato Mini Ajun Nudu Yamada Mindiyaga, Dilu Malay Bade. Pelu Jodale do Sura Maya Sakala Zambudi, Birazuhi, Tadin Mida Damogado. Mayana di Takala Zambudi, Bizabudi, Jajun Lona Razuhi, Min Abandon and Tadinagua. Mita the more Mahamit for a jingle got off you, I believe. Sula lit. Sabu did the jello machine and me upon the Mahamit for a baby. Ida Niakuaka Naja Taratina Nagarina, the Tarata Nagamin. Sunday the one made the man make for a jing a move of God, don't you, Jimma? Digaranga, yes, a me dog, or the motor dam, and a me go, damn me, bayo e. It is ego, what the one be also beat up. Mom, I don't know, go, but he needs, so like by the pia, but need the money and in it. See, so like by the pia. Don't me, but been some, I got the one, my dad, and he was pretty damn big, the one, he was done, what was a bit of a. Dari Ganata Don't me a shame you do the bad and some agatawa. A chain must so move you. Maya, that day you watch on your unit. I do the guada and Buddhism. Minjin Yakjan Yago paid the was so lightly. The nominate. I do the guada. Minjin Yakjan Yate, Bido. D was done what was a bit of a mingala. Ni yaku pancha tamma jida gala dari kam lamoda zamin damigo anita sangyura muja di jimba da phaya lu pyo lai tadadata nagame imada won myaw twa dula le ko thai le yaw da lu puzo takkara mu pyu naga lu le pu ye kaung le yaw ywe pi lo kisata Rinyo was an andodawa, diva than wa was a bit of a eta. Dada among two years on, do gisada. Sita sula legine at Uruwa like Raja. Rinyo jamadami was an amminjade, the gago, sotawa nagandi, the gala. Diva than wa was a bit of a mingala yemya. Mingala yemya, lama dilem. เอถะจังเกจะกงโลพอดีโลสุบิรนกะตุเยกงเลยะสุละเลจีโกป่วยอยู่กาจะกวาสุบิรแท้ลาจะลุกิยอกลุกิยอกโลยะมุนนาญีเยอนิโหบะดงมาจะอัญญีตะคุด้วยโดสุละเลกะเอ มาโดดีนกาดิละแท้งก็หลอกจ้างอุ้มมาเวยันยันโบนากามานวกะโอนกาหลุเล่นโลอมองนกาหลุเล่นโลอมากังราสาสะงาโดธรรมจะมินทยาจีดีละกองอัตตะโทธรรมจะมินทยาจีปุฏฐะดาราสะตาโดตะมีโดมิเวยาโดกะละกอง มังกาโกอุฏฐเกโกสระตังมังกาโกอุฏฐเกยีไนโกสระตังเจตสาติอิอภิกขุญัตตวาติจะ၍อมองนกาลุเลยเมียจนุตุเยมิงยีกะละกองจนุตุมิงยีเยตาโดตะมีโดมีเปียจีนยาโดเมียกะละกองจนอมโยโกยีไนเจตสาติตะระวาตะกองเปลุ ကနန်းတော်လုံးကပြကြတဲ့ဗျာတဲ့ပြီးတော့ဘာဖြစ်တုံးဆိုတော့ညတဝသိကြတော့ကြောင့်ရာဇာနိဝေသနမင်းနှံအိမ်တော်တို့အာကတံရောက်လာသည်ရှိတော့အာကတံရောက်တော့မှကျွန်ုပ်ကိုဒိဋ္ဌဝါဝမြင်စဉ်မြင်ခြင်းပင်ကျွန်ုပ်ကိုရေးမှကျက်စားတဲ့အကောင်ရလို့ပြီးတော့ရှင်နန်းတော်အတွင်းရောက်ပြီးဆိုရင်ကျုပ်ကိုမြင်တယ်ဆိုရင်မြင်မြင်ခြင်းမဲ့သာတော်သမီးတော်တွေ အဲမိဖုရားဒီမောင်မမိတန်းတွေကဘဒုမန်းတော်ဒေဟိဘိဒမူလာနိဒေဟိဒီ
နောအကျွန်းတို့အဘဒုမာနိဘဒုမာကြပန်းတို့ကိုဒိဟိပေးပါလောဘိတံမူလာနိကြံဆွဲကြရင်တို့ကိုဒိဟိပေးပါလောဣတိဤတို့ရာသန္တိဝိုင်းဝိုင်းလေအောင်တောင်းခံကြကုန်၏ကျုပ်ရှင်နန်းတို့လည်းရောက်တယ်ဆိုရင်ကျုပ်ကိုမြင်းပြီနဲ့တပြိုင်နဲ့ရှင်နန်းတော်မှာရှိကြတဲ့သားတော်သမီးတော်တွေမောင်မမိတ်သားတွေကအိုးဆူလာလေကြီးဟိုကျုပ်တို့ကိုဘဒုမာကြပန်းပေးပါဦးအဲကုမုတ်တရံကြပန်းပေးပါဦးကြားဆွဲပေးပါအောင်ကြားရင်ပေးပါအောင်နဲ့ရွှေနန်းတော်တစ်ခုလုံးအုံးနေအောင်ကျုပ်ကိုတောင်းနေဗျာတဲ့အဟံဒေသံအခါယတာနိကနေတာမိအဟံနာတိဒေသံသူရွှေနန်းတော်သူနန်းတော်သားတို့နဲ့တကွာသားတော်သမီးတော်တို့ဤအခါယအလုံးကဒါနိထိုးပဒုံမှာကြာပန်းအစရှိတဲ့နန်းတွင်သူနန်းတွင်သားတို့နှစ်သက်တဲ့ရေပစ္စည်းတို့ကိုကနေတာမိယူခဲ့ပါအောင်မယ်ကျုပ်သူတို့နှစ်သက်တဲ့ဘုံမှာကြာတို့ကုမုတ်တရာကြာတို့ကြာဆွဲတို့ကြာရင်တို့ဆင့်ပြီးတော့ချိုးလိုက်ဥမ္မာဒုံမေသင်တို့သည်အစ်ထာဤရေကန်းရဲ့အနား၌မှငါ့ကိုဝိသေစိတ်တဝါဝိသေစေတာလွတ်ခဲ့ကြကုန်ခင်ဗျားတို့ကျုပ်ကဟောဒီရေကန်းကလွတ်ခဲ့ဝိသေစိတ်တဝါလွတ်ထပြီးတော့မှငါ့ကိုအပတ္တန္တာပိမတွေ့မမြင်ကြကုန်တော်ညာလေပုရိတရံရှိဥစွာရင်ညောတန်တိကံကိစ္စတယမတ္တမင်းကြီးရဲ့အထံသို့သွားရောက်ကြကုန်အဲခင်ဗျားတို့ကျုပ်ကိုဒီယေကနာလွတ်ပြီးတော့ကျုပ်ကိုမတွေ့မမြင်တော့လည်းပဲယမတ္တမင်းကြီးထံခင်ဗျားတို့အရင်သွားနေကြအဟံဝောတ္တိဝပတိသမိအာငါတိဝောသင်တို့ကိုတ္တိဝသူပြမတမင်းကြီးရဲ့မျက်မှောက်မှာပင်လည်းပဋိသာမိအတွေ့ခံတော့မယ်ဟောပြမတမင်းကြီးရဲ့မျက်မှောက်ကြောင့်ခမည်းတော်နဲ့ကြုတ်တွေ့တာပေါ့လို့ဆိုတော့လက်တွေကအဲနဂါးတွေကလည်းအဟုတ်မှပြီးတော့လက်ကြီးရေကန်ကချတယ်အဲကြာကန်ကြီးတို့ရှင်းပြီးတော့သင်လျော်တဲ့နေရာပုတ်ပြီးတော့သူလလက်နေရွက်ခဲ့ပြီနဂါးတွေကတော့ကုန်းဘွားနေပြီလာနုလာနုနဲ့တော့မလာတော့ရင်ညောတန်တိကံကတော့ဘဝိတ္တိရင်ညောပြမတမင်းကြီးတန်တိကံအထံတို့ကတော့သွားနေသည်ဘဝိတ္တိဖြစ်ကောင်းဖြစ်လိမ့်မယ်သူကလက်မကျွမ်းခြင်းမူသူကလက်ကျွမ်းခြင်းတော့သူအရင်မြဗာရဏတိပြမတမင်းကြီးထံရောက်အောင်သွားလိမ့်မယ်ထင်ပါရဲ့အဲ့ဒီလိုချုပ်ပြီးတော့ငကားစီလဲဒီရေကန်နာကခွာလူလင်တမန်၄ယောက်ရောင်ဖန်ဆင်းယမတမင်းကြီးအထံမောက်သို့ရောက်ကြသည်ခြေတော်မောက်ရောက်တော့ယမတမင်းကြီးကမေးတယ်ကုတော်အာဂတထဒုံမေးအမောင်တို့သည်ကုတော်အဘယ်ယမအာဂတလာရောက်ကြကုန်သည်အထဖြစ်ကုန်သည်မောင်တို့ဘယ်ရကလာကြတော့နဂါလူလင်လေးယောက်ကဗာပြန်ပြောတယ်လဲဒတရခသတန်တိကမဟာရာဇမဟာရာဇမြတ်သောမြင့်ကြီးတတရခကတတရထနဂါးမင်းဤတန်တိကအထာမအာဂတာလာရောက်ကုန်၏အမဖြစ်ပါကုန်သည်ဖေဟာအကျွန်ုပ်တို့လေးဦးသားတတရထနဂါးမင်းရဲ့အထာမလာကြပါလေဂိင်္ဂရဏဣဒာဂတာဂိင်္ဂရဏအဘယ်အကြောင်းကြောင့်ဣဒာဤငါတို့ရဲ့ဗာရာဏသီကြီးတို့အာဂတာလာရောက်ကြတယ်လေမောင်တို့လေးရဘယ်လိုအကြောင်းသူရှိလို့ဤပါရဏတိကြီးတို့လာရောက်ကြတယ်လေလို့မေးတဲ့အခါငကားလူလင်လေးယောက်ကမယံတတရထကဒုတာမဟာရာဇမယံတတဒုတာမဟာရာဇမြတ်သောမင်းကြီးမယံအကျွန်ုပ်တို့သည်တန်သာထိုတတရထငကားမင်းဤဒုတာတမန်ကြီးလေးယောက်တို့ပါတတရထောကိုအာရောင်ကြံပု္ပ္ပတိတတရထောတတရထနဂမင်းသည်ဟောအရှင်မင်းကြီးတို့ဤအာရောင်ကြံအနာကင်းခြင်းကိုပု္ပ္ပတိမေးလိုက်ပါသဖျာအနာယောဂကင်းတော်မူဇဆိုရာမေးလိုက်ပါသဖျာသစေယံတုံမေအိသေသတံတော်ဝတိသသစေအကဲ၍ယံအကျင့်ဝတ္ထုကိုတုံမေအရှင်မင်းကြီးတို့သည်အိသေသအလိုရှိတော်မူကြကုန်တန်ထူအလိုရှိတဲ့ဝတ္ထုကိုတော့အကျွန်ုပ်တို့အားဝတိထမင်ကြတော်မူကြပါကုန်ဖေဟာမိစ္ဆက်တကားပေါ့
တဏ္ဍာရသနဂါမင်းကြီးကအရှင်မင်းကြီးတို့ရဲ့ကျမ်းမာကြီးကိုမေးလိုက်ပါလေကျွန်ုပ်တို့ရဲ့ငကားဒီမှာအရှင်မင်းကြီးတို့လိုချင်တာအမိတ်ရှိမိတ်ကြတော်မူကြပါဒုံမာကံဒီတရံသမုဒ္ဒသံအမကံရိညောပါဒပါရိစာရိကံကတ္တဝဒေသာလူရင်းတော့နောက်ဆုံးမှပြောဒုံမာကံအရှင်မင်းကြီးတို့ဤဒီတရံသမီးတော်ဖြစ်သောသမုဒ္ဒတံသမုဒ္ဒယာမင်းသမီးကိုအမကံရညောအကျွန်ုပ်တို့ဤမင်းတတရထနဂမင်းအားပါဒပရိစာရိကံကတဝါခြေရင်အလုံးအကျွေးပြု၍ဒေထပြေးကြစီခြင်းပါသဖျားလို့အဲ့ဒီလိုသကပြေစုံမိရနဲ့လဲပြော့ပြီးရောအစရုံးကထာနေနဲ့ယံကိန်တိရတနံအဋ္ဌိတတရထနိဝေသနေသဗ္ဗနိတိ